အားလုံးမင်္ဂလာပါခင်ဗျာပိုင်မီလီယံပေ့ချ်ကနေကြိုဆိုလိုက်ပါတယ်အဲ့တော့ဒီနေ့တော့ဘာစားပြတ်မှာလဲဆိုတော့ကိုရီးယားခေါက်ဆွဲပြုတ်နဲ့ပဲခေါက်ဆွဲပဲဖြစ်ပါတယ်အဲ့တော့ကိုရီးယားပဲခေါက်ဆွဲနဲ့ပြည်ခါကြတော့ခေါက်ဆွဲပြုတ် spicy ခေါက်ဆွဲပြုတ်ကိုဘယ်လိုစားတယ်လဲဘာနဲ့တွဲစားတယ်လဲဆိုတာကိုပြပြပါမယ်ကင်ချီနဲ့စားမှာဖြစ်ပါတယ်မော်လောက်ကင်ချီရဲ့မုန်ကြီးကင်ချီရဲ့ဖြစ်ပါတယ်အဲ့တော့ကျွန်တော်ကရှေ့မှာဘယ်လိုကင်ချီကိုဘယ်လိုထည့်တယ်လဲဆိုတာကိုပြထားပါတယ်အဲ့ဒီဗီဒီယိုလေးကိုကြည့်လိုက်ရအောင် ဒီတော့မော်လာဦးတွေကိုစီးမှာဖြစ်ပါတယ်မော်လာဦးတွေကိုလည်းကျွန်တော်ကစီးပြီးတော့နှစ်ချမ်းတမုံ့ဝင်လေးချမ်းချမ်းထားပါမယ်ခင်ဗျာရေးစေးထားတဲ့မုန်ကြီးဦးတွေကိုတလွှာချင်းစားလေးတွေနဲ့ထည့်ထားမှာဖြစ်ပါတယ်စားရည်စင်လို့ရှိရင်လည်းရပါတယ်ခင်ဗျာဒါပေမဲ့ကျွန်တော်ပို့ပြီးတော့ကောင်းချင်လို့စားလေးတွေနဲ့စိတ်ရှည်လက်ရှည်တလွှာချင်းစားလေးတွေထည့်ပါတယ်ခင်ဗျာ မုန်လာဦးတွေကိုလည်းထုံးနှင်းတူပဲစားရည်ထည့်ပေးပါမယ်စားနဲ့စိန်ထားတဲ့မုန်ကြီးမှုနဲ့မုန်လာဦးတွေကိုကျွန်တော်ကကင်ချီလုံးမဲ့အနေထားရအောင်လို့နိုင်ဝက်သုံးဟောက်45မိနစ်လောက်ထားရမှာဖြစ်ပါတယ်အဲ့လိုထားနေတဲ့အချိန်တော်အတွင်းမှာကျွန်တော်ကစံမုတ်ကိုရည်နဲ့ကြိုပါမယ်စံမုတ်ကိုကင်ချီအနည်းများပါမူတည်ပြီးတော့ချိန်ပြီးကြိုမှာဖြစ်ပါတယ်စံမုတ်တွေများသွားတဲ့ခါကျရင်လည်းကင်ချီကအချင်းဆူတက်
Bobby. How solution or kimchi lover and the Taya Bobby come ya? Taso in Jaru, you send it to see about me. มุนินบุรีอ่ะแหละอกุโลชูโลยาได้อนิทายาไปซะโลชิงยีนะตะต้องแต่ซ้ายีดิเซียนเอาโลซื้อจ้องเอามาဖြစ်ပါတယ်ခင်ဗျာပြီးတော့ยีစစ်ထားပါမယ်ကင်ချီလေးကိုထည့်ဖို့အတွက်မော်လာဥနီကိုချစ်ထားပါမယ်ခင်ဗျာတိတ်ဆက်ထဲမှာဂျင်းချက်တော်နီချက်တော်ဖြူနဲ့ပန်းတက်တော်ဒီကိုထည့်ပြီးတော့အနှစ်ရတဲ့အထိချိတ်ထားမှာဖြစ်ပါတယ်ခင်ဗျာကင်ချီအနှစ်ဆက်လို့ရပါပြီချိတ်ထားတာတွေထည့်ပါမယ်ခင်ဗျာချိုးထား
ခန်းကပြိုင်နဲ့စစ်ထားတဲ့မော်လာဦးနီကိုထည့်ပြီးတော့တမအောင်နေရမှာဖြစ်ပါတယ်ခင်ဗျာအခုလိုအနှစ်လေးရလာပြီဆိုရင်ကင်မချီစားထည့်လို့ရပါပြီအရသာကတော့မိမိစိတ်ချရေးထည့်နိုင်ပါတယ်ခင်ဗျာမုံကြီးမူးတွေကိုတလွှာခြင်းဒီအနှစ်လေးတွေကိုလိုက်ထည့်မှာဖြစ်ပါတယ်ခင်ဗျာကိုရီးယားကားတွေမှာမြင်တဲ့အတိုင်းပဲအနှစ်တွေကိုတလွှာခြင်းထည့်ရတာအရင်ပြောစရာကောင်းပါတယ်ကင်မချီလုပ်တဲ့အချိန်ကအရင်ပြောစရာကောင်းပါတယ်ခင်ဗျာထည့်ထားတဲ့ကင်ချီကိုရေလုံးဝမရှိတဲ့ပလတ်စတစ်ဘူးထဲမှာတစ်ချက်လေးလုံးအောင်ထည့်ပြီးတော့အသိမ်းထားမှာဖြစ်ပါတယ်ခင်ဗျာပြီးရင်တော့ကျက်သွုံမိတ်ကင်ချီလုပ်ပါမယ်ကျက်သွုံမိတ်တွေကိုခုနကနေထားတဲ့အနှစ်ကိုတုပ်ပေးလိုက်အောင်ပါပဲအရင်လွတ်ကူပါတယ်ခင်ဗျာပြီးရင်တော့မုံလာဦးထည့်ပါမယ်မုံလာဦးတွေကိုလည်းထိုနည်းတူပဲခုနအနှစ်ကလေးနဲ့တစ်ချက်တုပ်အောင်မှာဖြစ်ပါတယ်အရွက်ကလေးရောမုံလာဦးလေးရောတစ်ချက်တုပ်အောင်ပါမယ်ပြီးရင်တော့ဘူးတန်တဲ့မှာလေးလုံးအောင်သိမ်းထားရမှာဖြစ်ပါတယ်ခင်ဗျာထည့်ထားတဲ့ကင်ချီတွေကိုရေကရတာထဲမှာကျွန်တော်တို့က3ရက်ခန့်ထားမှာဖြစ်ပါတယ်အပြင်မှာထားရင်လည်းရပါတယ်ခင်ဗျာကျွန်တော်ကတော့ရေကရတာထဲမှာပဲသိမ်းထားလိုက်ပါတယ် 1 week later ဟုတ်ကဲ့ပါအဲ့တော့ကျွန်တော်ကင်မချီဘယ်လိုထည့်တယ်လဲဆိုတာကိုအားလုံးကလည်းသိရှိပြီးပြီဆိုတော့ကျွန်တော်ထည့်တဲ့ကင်မချီနည်းလေးတိုင်လိုက်ပြီးတော့စားပါလို့အကြံပေးချင်ပါတယ်အရသာလည်းရှိတယ်ကျမကြီးလည်းညွတ်တယ်ကိုယ့်ကိုထည့်တယ်ဆိုတဲ့ခါကျတော့ကင်မချီကအဆင်ပြေပါပဲဖြစ်ပါတယ်ဟုတ်ကဲ့ပါအဲ့တော့စားလိုက်အောင်အားလုံးပဲစားပါအောင်ခင်ဗျာThank you.
ทำมาแล้วไหมเราที่ที่ยาที่ยังสะสมอยู่เนาะกิมจิเนี่ยเขาเสียบยงเนี่ยไล่ส่งไหมดิโคเรียซาวดิชวยองดูเนี่ยดิข้าวซะเป็ดกูซ่าเนาะซ่าแล้วตะต้าตุยเราเลยอยู่อ่ะเสร็จไม่ปีแล้วดิชวยองดูเนี่ยอยู่เนี่ยแหละแล้วก็อจ้อกัดโคเรียซาเนี่ยแหละอจ้อกัดไว้แล้วก็อืมโอเคสรุปก็ไปก็สวยแค่ไปใช่ป่ะเฮ้ยรู้เห็นป่ะ
ဟုတ်ကဲ့ပါကျွန်တော်ကဒီနေ့မှာတော့ကိုရီးယားခေါက်ဆွဲနဲ့ခေါက်ဆွဲပြုတ်နဲ့ကိုရီးယားဒီဗာလဲပဲခေါက်ဆွဲကိုစပြပေးတော့မှာဖြစ်ပါတယ်ဒါမှကျွန်တော်ကိုယ်တိုင်လုပ်တဲ့အိမ်လုပ်ကင်ချီလေးနဲ့စပြပေးတာဖြစ်ပါတယ်အဲ့တော့ကျွန်တော်လုပ်တဲ့အိမ်လုပ်ကင်ချီလေးကိုလိုက်ကြည့်ပြီးတော့ချက်မရည်နဲ့ညီညွတ်ညွတ်နဲ့ပြီးတော့အရသာရှိတဲ့ကင်ချီလေးနဲ့တူတူဒီလိုလေးစားပါလို့အားလုံးပြောရင်းနဲ့ဒီနေ့ဗီဒီယိုဖိုင်လေးကို channel လေးမှာလို့မျှော်လင့်ပါတယ်ခင်ဗျာအားလုံးကျေးဇူးများလေးတင်ပါတယ်ကျွန်တော်ရဲ့ Facebook page လေးကိုလည်း like and follow လုပ်ပြီးတော့ YouTube channel လေးကိုလည်း subscribe လုပ်ပြီးပါတော့တောင်းဆိုပါရစေအားလုံးပဲမင်္ဂလာရှိသောနေ့တည်းလေးဖြစ်ပါစေခင်ဗျာအားလုံးပဲတက်တာပါခင်ဗျာ3 2 1 behind the scenes Hey guys you give me What's up Hello man สวัสดีครับเฮ้ตุ๊ละติตรงนี่แหละတော်တယ်ပဲနော်အဲ့ဒါမွေးပါမယ်နော်အဲ့ဒီအိုလေးတွေပါအေးမွေးရောစမယ် 5 4 3 2 1 go ရဲ့မယ်နော် Okay စမယ်ရဲ့မယ်ရဲ့မယ် ready ပြီးတော့ကျွန်တော်ရဲ့ Facebook page လေးကိုလည်း like and follow လေးလုပ်ပြီးတော့ YouTube channel လေးကိုလည်း subscribe လုပ်ပေးပါလို့လေးရတာလေကစားလိုက်တဲ့နေရာပြပြောလို့မရပြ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 မယ်စမနော်နေတော့ဝဲလိုက် 5 4 3 2 1 go မင်းကိုစားခြင်းနေရာမင်းကိုစားခြင်းနေရာ